ောက်ချင်တော့မတော့ချင်လို့မရဘူးလေငါတို့ဒီနေ့လောင်းထားတာနေရှုံးနေဘာလို့ငါပဲအမြင်ရှုံးနေတာစိတ်တော့ဘာလို့ကောင်းမလဲလဲတော့ချင်တော့တော့ချင်တော့ချင်ဘာကလေးကဘုမပြောတယ်ဘုတေးအင်ကြီးရမ်းလိုက်တယ်တဲ့ငါလည်းမပြောပါနဲ့ကျေးဇူးပါဘုမဟိတ်ဘာလုပ်နေဒီမိန်းကလေးဖြစ်ပြီဒါမျိုးကြီးလိုက်လို့ရတာမကြောက်ဘူးလားဟုတ်တယ်အဲ့လိုကြောက်ချင်နေတာတန်းကြောင်းသွားတယ်ဆိုပြီးဒီလိုပဲလျှောက်သွားနေပါလားဟိုတဲလိုဦးကြောင်ကြောင်နဲ့ယူနေပေါင်းอ่ะစိတ်မြစ်ပြာအတူနင်းလဲယူနေတဲ့အကြောင်းပြောလိုက်ဖေရဲ့မေရဲ့အကိုရဲ့ဘူတေးအဲ့အကြောင်းနေမပြောချင်လဲမပြောနေတော့လေဟုတ်ဘူးဘုရားပြောစင်လားဖိတ်တဲ့အခြေကြားလိုက်တယ်ကိုကြီးကဘုရားကိုဆွဲဖက်ထားလိုက်တာပဲကျွန်တော်မှာစကီဇိုဖီးနီးယားလို့ခေါ်တဲ့စိတ်နှခွယောဂရှိတယ်အပြင်မှာတကယ်မရှိတာတွေကိုမြင်နေတတ်တယ်ဘာအောင်မြင်တာလဲဟိုမောင်ကွာရန်တနာဖို့ကောင်းတယ်ငါထပ်ပူပြီးတနာဖို့ကောင်းတယ်